နိုင်ငံရေးဆိုတာတနိုင်ငံလုံးရေးဖြစ်တဲ့အတွက်မြို့သားနိုင်ငံရေးကိုဦးတည်ပြီးပြည်သူလူထုကိုသိပညာပေးနိုင်မှုရည်စူးကနိုင်ငံီစာအုပ်အသင်းကိုတည်ထောင်ခဲ့တာ1938ခုနှစ်ကနေ2012ခုနှစ်အထိ85နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။နိုင်ငံီစာအုပ်အသင်းရဲ့စံရထုထိမ့်မှတ်ဖြစ်စာပေဟောပြောပွဲစာအုပ်ထူးဆေးရောက်ပွဲနဲ့ကတ်တုန်းပြိုင်ပွဲကိုရန်ကုန်မြို့မြို့သားဆက်ယုံမှာနိုဝင်ဘာလ4ရက်နေ့မနက်9နာရီကနေညနေ9နာရီခွဲအချိန်ထိကျင်းပပြုလုပ်ခဲ့ပါတယ်။ဒီနိုင်ငံီစာအုပ်အသင်းကြီးကကျွန်တော်တို့1938ခုနှစ်ကနေစပြီးတော့ဒီမှာနိုင်ငံမှာပေါ်ပေါက်လာခဲ့တဲ့စာအုပ်အသင်းကြီးဖြစ်ပါတယ်။ကျွန်တော်တို့ရဲ့နိုင်ငံီစာအုပ်အသင်းကြီးဆိုတာက1938ခုနှစ်မှာဒုက္ကမအစည်းအရုံးကနေပြီးတော့ဒီမြန်မာနိုင်ငံသူနိုင်ငံသားအားလုံးလက်ရှိအစိုးရကိုတော်လှန်မှုလို့နိုင်ငံရေးစိတ်ဓာတ်ကိုနှိုးကြလာအောင်ဆိုပြီးတော့မှဖွဲ့စည်းခဲ့တဲ့စာအုပ်အသင်းကြီးဖြစ်ပါတယ်။ဒီစာအုပ်အသင်းကြီးကနေပြီးတော့မှတိုင်းနိုင်ငံလုံးကိုစာအုပ်တွေဖြန့်ချိနံပါတ်ကြီးစာအုပ်တိုင်း80ကိုဖိတ်ခေါ်ပြီးစာအုပ်တွေကိုတစုတစည်းနဲ့ရောင်းချနိုင်အောင်စီစဉ်ထားကနံပါတ်ကြီးစာအုပ်တွေနဲ့ရှားပါစာအုပ်တွေကိုလည်းအဲ့ဒီပွဲမှာရောင်းချနေတာဖြစ်ပါတယ်။လင်ငါဝိတေဂီတာဝိုင်းကဖျော်ဖြေပေးတဲ့နဂနီစာအုပ်တိုင်ဆိုင်ရာထုထိမ့်မဲ့ပွဲမှာကုကုကိုမောင်ကြီးမောင်ခင်မောင်တနုဖြူဒေါက်တာအောင်ထွန်းသက်ဆရာချေဦးညိုမဆန္နာမောင်သာချိုအော်ဘီကျဲစတဲ့အမှုပညာရှင်တွေကနိုင်ငံရေးလူမှုရေးပညာရေးတွေအကြောင်းကိုဟောပြောခဲ့ပါတယ်အပြောဆုံးပြောအလုပ်ရှိလို့ပါတယ်အကြောင်းကိုပါတင်တာတော့ကျွန်တော်ဒီနေ့ဘာမှမပါလို့လဲသူဒီကိုမရှိရဲ့အခက်အခဲဆုံးကြက်တရာတွေဖြေရှင်းဖို့တခုပဲလိုပါတယ်အဲ့ဒါပါလေကိုယ့်ရဲ့အကွေတောင်းငါချစ်တဲ့မိသားစုအားလုံးနေစေငါနေမြောက်ကန္နာမိုင်းစက်အားလုံးတော့နိုင်ပြီလူတွေခြင်းတိုင်းခြင်းညမှာပါခြင်းညတာဒီနေ့ကြပါစို့ဆိုတော့ဒီလိုချောကျေးဇူးနိုင်ငံီစာအုပ်တိုက်ကထုတ်ဝေတဲ့စာအုပ်စာပေတွေကနေရရှိတဲ့အကျိုးအမြတ်တွေကိုနိုင်ငံအကျိုးပြုလုပ်ငန်းတွေမှာတုံးချမှာဖြစ်တယ်လို့နိုင်ငံီစာအုပ်တိုက်အနေနဲ့တိုင်းပြည်ပြည်ပြည်အကျိုးပြုစာပေတွေနဲ့အမျိုးကုန်တက်စင်မဲ့စာပေတွေကိုသာထုတ်ဝေဖြန့်ချိသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။